จ้าเสียเจ้าเสียเนี่ยอัจฉิตวินเนี่ยฉิไอ้ซะปิติกูซาโดลิเมียไซลุย่าราอะกงซามวยลุย่าราอะกงจองล้วยไลตมะงะปิทองฮาวลองบวะตินีจาเสียตะเป้ตั้นญีปุมะลุดีนี่ปาหินเมจีปุมะลุตะเป้อะเพป้ายฉะลีมะမျော်လိုက်ရရှာဆရာကြီးခမညာဆရာကြီးဖို့ဟင်းစာပြုတ်တန်နဝင်ပီယံမိုးကောင်းတင်ထံခုံပြန်ထွက်သွားတကြမင်းကြားပါစာပီတိကိုစာမလွယ်ပါလားတောချောင်းဆရာငားကွက်ငားရွာမင်္ဂလာဆောင်မြတ်များဆောင်ရင်ဆရာကြီးကောင်းခိုက်လက်ကုံခိုက်မှာဆရာမခမညာရွာအလေသွားနည်းနည်းမြတ်များချေးတာများဗျာကြွေးတရင်ဘရင်ဆက်ပေါ်ခတ်တာကဘရင်ကိုယ်တိုင်ကြွေးထူနေတဲ့ခစ်ပြန်လာကထုတ်ရက်မြို့ကိုထက်တောချောင်းဆရာတွေစုံတဲ့ရက်အဲဒီနေ့ရက်ဘီအေးစက်စားတောက်ဆန်တွေပြေလို့နံတောချောင်းဆရာတွေပြုံးနေရက်ရွာပြန်အလားလာစာမပါအမိထံမှာနည်းနည်းချေးနောက်လပြန်ဆက်မယ်တော့အမိကြွေးကဆက်လို့မကုန်ရင်ကျွေးနောက်ကျွေးပတ်ချာရေးလျှော်ပေးလိုက်ရတောချောင်းဆရာဘွားចောင်းဖွင့်စမှာចောင်းသားလေးကြက်တကောင်လက်ဆောင်ပေးပူစူးမလို့ဆရာမနာမည်ပေးပူစူးမကမွေးလိုက်တာသားသမီးမြင်းမြင့်စုံလို့ပါတနစ်ကြော်ကြာကြက်များစွာကြက်ချံတစ်ခုစောက်ကြကငွေလိုပီစူးကြက်တွေရောင်းကျွေးဟောင်းဆက်လို့ကျွေးတစ်ပြောင်းဟောင်းလောင်ဘွားဟောင်းလောင်ကဒီနေ့စာသင်နတ်ဖြန်ထမင်းရှိတပည့်အပေါင်းသူတော်ကောင်းတွေဂျေဇုရှင်တွေထမင်းရှင်တွေတတ်တော်ရကြောရှေကြပါစေဆရာတို့ဘဝပူကြသလားမင်းမပူရေးချဆရာမရှိဘာမှမပူပူစရာရှိရင်ဆရာမပူလိမ့်မယ်ဩမွေးမိခင်အမေပေးရင်သူသာအားထရသခင်မသခင်ဆရာသခင်ဆိုသူရဲ့သခင်ဂျေဇုရှင်ပါပဲတတိတယလွမ်းရပါပကောတောချောင်းစီကတခါကချစ်တဲ့ဆရာမကိုအောင်မ